ထပ်မြန်မာပြည်အတွက် COVID-19 ရောဂါထိန်းချုပ်ရေးလုပ်ငန်းစဉ်တွေပုံမထိရောက်ဖို့ရာမန္တလေးမြို့မှာ COVID-19 ရောဂါပိုးရှိမရှိစစ်ဆေးလို့ရဖို့အတွက်လှုပ်ဆောင်နေပါတယ်။အခုခါစစ်ဆေးတဲ့ဆက်မှာရောက်ရှိနေပြီဖြစ်ပြီးရန်ကုန်မှာစစ်ဆေးပြီးဖြစ်တဲ့တခွဲနမူနာတွေကိုစမ်းသပ်စစ်ဆေးကအဖြစ်နှစ်ခုတိုက်ဆိုင်စစ်ဆေးတဲ့အခါဖြစ်တူတယ်လို့သိရပါတယ်။စက်ကိုကင်အတွက်စမ်းသပ်နိုင်ဖို့မနေ့ကစတင်စစ်ဆေးခဲ့ပြီးဒီကနေ့လဲဆက်လက်စစ်ဆေးတာတွေလှုပ်ဆောင်မယ်လို့မန္တလေးဒေသကြီးရှမ်းတိုင်းရင်းသားလူမျိုးရေးရာဝန်ကြီးကပြောပါတယ်။ကိုဆက်ကိုဟာကိုကိုဟာကိုကင်ပဲကိုဟာကိုဟာပေါ့စားနေပေါ့ရားနေပြီဒါပေမဲ့ဆိုလိုချင်တဲ့အသေးပဲအခုအပြင်ကဆမ်ပေါ်တွေးဆမ်ပေါ်အတစ်ကိုသူကမယူသေးဘူးပေါ့ကျန်တော့ကယူထားတဲ့တွေးဆမ်ပေါ်ထဲမှာဥပမာပေါ့ဒီနံပါတ်ကတော့ positive ဖြစ်တယ်ဒါနဲ့ negative ဖြစ်တယ်အဲ့ဒီဟာဆမ်ပေါ်ရေသူတို့ abnormal ပေါ့သူတို့ရောပြီးပို့လာတဲ့အချိန်မှာမန္တလေးကဒါအကုန်ပြန်စစ်နေတယ်မနေ့ကစစ်တာလည်းအကုန်ကိုက်တယ်ကိုက်တယ်ဆိုတဲ့ဟာကအဲသူရဲ့ထွက်လာတဲ့အဖြေပေါ့ကျွန်တော်တို့ကျန်ကျေမှုရောဆက်ကင်တွယ်မှုရောပါဖြစ်အဖြစ်အကျဉ်းနှံမှုရှိတဲ့သဘောပေါ့ဒါမနေ့ကတနေ့လုံးကစားနေဒီနေ့လည်းထပ်စားမယ်COVID-19 ရောဂါပိုးရှိမရှိစစ်ဆေးနိုင်မဲ့ဆက်အသုံးပြုနိုင်ဖို့ကျွမ်းကျင်သင်တန်းကိုမန္တလေးရှမ်းပြည်နယ်နဲ့မွန်ပြည်နယ်ကဝန်ထမ်းတွေကိုယူနန်ပြည်နယ်ကကျန်းမာရေးပညာရှင်တွေကတပတ်လောက်သင်တန်းပေးခဲ့ပြီးဖြစ်ပါတယ်။လက်ကုံမိုင်းလောက်မှာကျန်းမာရေးဌာနကပို့လာတဲ့ဓာတ်ခွဲနမူနာတွေကိုစမ်းသပ်ဖို့အစဉ်အသင့်အနေထားဖြစ်နေပြီလို့ဆိုပါတယ်။ကျွန်တော်စိတ်ဖြစ်လာတော့ဒီလက်ကုံလောက်ရှင်မှာကျွန်တော်ဒီအပေါ်ကျန်းမာရေးဌာနကနေပို့လာတဲ့ sample ကိုစစ်ဖို့အတွက်အစီအစဉ်ဖြစ်လေ။အခုကတော့ဟိုသင်တန်းပေးထားတာနဲ့ set နဲ့အခုကတော့ကိုဟာကိုနေတိုင်းစစ်နေတိုင်းပြန်ပြီးတော့ checking လုပ်နေတဲ့အနေအထားမှာမန္တလေးမြို့မှာ COVID-19 ရောဂါပိုးရှိမရှိစစ်ဆေးလို့ရတဲ့ဆက်နှစ်စုံရှိပြီးတစ်စုံမှာစင်ကာပူနိုင်ငံကလူရှင်ကလူတဲ့ဆက်နဲ့တစ်စုံမှာတရုတ်နိုင်ငံကလူတဲ့ဆက်တို့ဖြစ်ပါတယ်။ဓာတ်ခွဲကန်းကတော့35လမ်း64လမ်းနဲ့66လမ်းကြားမှာရှိတဲ့ FDA ရုံးခန်းနေရာဟောင်းကိုပြန်လည်ပြင်ဆင်အသုံးပြုထားပါတယ်။ကျွန်တော်နိုင်လင်းဦးပါ။